ပရိသတ်များအားလုံးပဲမင်္ဂလာပါလက်တဲရန်ကုန်မီဒီယာဂရုကနေကြိုဆိုပါရစေကျွန်တော်ဒီကနေ့တင်ဆက်ပေးမှာကတော့စုပြည့်စုံထောစာပေရဲ့မူပိုင်ဖြစ်တဲ့ပကြီဝနအောင်ရဲ့နတ်သားဖြစ်မည်ဖားကလေးနဲ့ဝိမာနဝိထုလာဇလန်းများအကြောင်းပဲဖြစ်ပါတယ်ဒီအကြောင်းအရာလေးကိုနားမစင်ခင်ကျွန်တော်တို့ရဲ့လက်တဲရန်ကုန်မီဒီယာဂရု channel လေးကို subscribe လုပ်ထားပေးကြပါအောင်လို့တောင်းဆိုချင်ပါတယ်ဝိမာနဝိထုလာနတ်သားဖြစ်မည်ဖားကလေးဖျားရှင်သည်စံပေပြည်၌ဂဂရာမိဖုရားတူဖော်ထားတဲ့ဂဂရာအမည်ရှိတဲ့၄တောင်တန်ရှိသောကံတော်အနာဝယ်တရင်သုံးတော်မူလေတဲ့ထိုစဉ်တနေသောခါဝယ်မဟာကရုဏာတမပတ်မှထတော်မူပြီးကျွတ်ထိုက်သောတတဝါများကိုရှုစားဆင်ခြင်တော်မူရာဖားကလေးတကောင်ကိုမြင်တော်မူတဲ့ထိုဖားကလေးသည်တရားတော်ကိုအာယုံပြုနေစဉ်သူတစ်ပါးရဲ့ဘယောကနှင့်ကွယ်လွန်သည်ရှိသောအထက်နှပြည်၌နတ်သားဖြစ်လက်တံထိုနတ်သားဘဝနှင့်နတ်သားနတ်သမီးအချွေရံများခြံရံကငါဤထံမှလာရောက်ဖူးမြော်ပေးလိမ့်မည်။ထိုအခါလူသူပြိတ္တအပေါင်းတို့လည်းအကြောင်းကြောင့်အကျိုးဖြစ်ရပုံကိုသိမြင်၍အကျိုးများရပြီလက်တန်းလို့ရွှေညံတော်မှဆင်ញင်သိမြင်တော်မူတယ်။ထို့နောက်ဖျားရှင်လည်းတန်ငါအပေါင်းခြံရံကစံပါမျိုးအတွင်စွမ်းခံကြတော်မူတယ်။နေ့လယ်စွမ်းစားပြီးသောကန္နာကုရီတိုက်တော်သို့ဝင်၍ဖလားသမဘက်ချမ်းသာဝင်စားကတနေ့တာကိုကုန်လွန်စေခဲ့တယ်။ညနေချမ်းချိန်ခါရောက်သောအခါကန္နာကုရီတိုက်တော်မှထွက်၍လေးတောင်ရေကန်အနီးကန်းဆက်ပေါ်ဝဲတကိုးပြာရီဟာဖြင့်ဆောက်လုပ်ထားသောမန်းနတ်တော်အတွင်ကြွတော်မူကပရိသတ်အပေါင်းကိုတရားဒေသနာဟောကြားတော်မူလေတဲ့ထိုအခါဝဲဖားငယ်ကလေးသည်လေးတောင်ကန်အတွင်မှတက်၍ဩဒီအတန်ကတရားတော်အတန်ပါကလားအေးချမ်းမှုဖျားဝေကဖျားရှင်ရဲ့အတန်တော်ကိုအာယုံယူပြီးအနာကက်ကပရိသတ်အစွန်၌ဝတ်လျက်တရားနာယူနေတယ်ထိုအချိန်မှာပဲနွားเจ้าသားတယောက်လည်းတရားဟောရာအရက်ရောက်လာပြီးတရားဟောနေတဲ့ဖျားရှင်နဲ့တရားနာယူနေတဲ့ပရိသတ်ကိုတွေ့မြင်ကတရားတော်၌စိတ်ပါဝင်စားလာတဲ့။ဒါကြောင့်ဒုက္ကိုထောက်ကတရားနာယူနေလိုက်တယ်။အမတ်တမဲထောက်လိုက်တဲ့ဒုက္ဟာဖားကိုမမြင်ပဲဖားရဲ့ဦးခေါင်းကိုထောက်မိပြီးဖြစ်သွားတယ်။ဖားတငယ်လည်းတရားတော်ဤဟုသောအတန်ဝဲတာယာကြည်နူးနေစဉ်ကွယ်လွန်လေသောကြောင့်ဒါရိန်သာနှက်ပြီးဝဲ၁၂ယူဇနာရှိသောရွှေပိတ်မှန်၌နတ်သားအတွင်ဖြစ်ရပြန်လေတဲ့။ဖားနဲ့သားလည်းမိမိသည်ဘယ်ကောင်းမှုကြောင့်ဒီစည်းစိမ်ကိုရရှိတာပါလဲဟုစဉ်းကျင်လေရာဖြစ်ပျက်ပုံအလုံးစုံကိုသိမြင်ပြီးကျေးဇူးတော်ရှင်မြတ်စွာဘုရားအားဥခိုက်ရန်အချွေရန်များချံရန်ကနတ်တို့၏တကူအဋ္ဌိပတ်ဖြင့်ဘုရားရှင်အပါချင်းကက်ရက်တည်၍နေတည်းဖားတန်ငယ်ဘဝပြောင်းဖားနဲ့သားရဲ့အကြောင်းစုံကိုဘုရားရှင်ကသိရှိပြီးဖြစ်တော်လဲရောက်ရှိလာတဲ့ပရိသတ်အပေါင်းကံ၏အကျိုးအာနိသင်ကိုမျက်မြင်ဒိဋ္ဌသိမြင်ကြစေရန်မေးမြန်းတော်မူတယ်နတ်တို့ရဲ့တကူအာနိသင်နှင့်ပြည့်စုံပြီးအချွေရံအကျော်စောများပြည့်ရှင်ကအယောင်စင်ထွန်းလင်းတောက်ပမှုတို့ကအရက်စင်မျက်နှာဖြားဝေးစေကငါဤထံမှရှ िख ိုးဥခိုက်လာသူကအဘယ်သူများပဲလဲဗန်းဒီရှင်မြတ်ဖျားတပည့်တော်သည်နတ်သားမဖြစ်မီရှေးအခါဘဝကလေးတောင်ကံအတွင်း၌ပေါက်ဖွားလာသောအုံအင်အတံပေးဖားတငယ်လေးဖြစ်ခဲ့ပါတယ်ရှင်တော်မြတ်ဖျား၏ဓမ္မမြည်သောတရားတော်ကိုအာယုံပြုကကြားနာနေစဉ်နွားเจ้าသားရဲ့ဒုက္ခချက်ကြောင့်အသက်စီဝိန်ပြတ်ကျွေခဲ့ရပါတယ်ထိုစဉ်ခဏတရားတော်ဝယ်ကြီးညိုစိတ်ရဲ့ကြောင့်နတ်ရဲ့စည်းစိမ်အချွေရန်ပေါ်ရှံစွာခံစားခဲ့ရပါပြီ။ကြည့်ရှုတော်မူပါဗျာ။ကိုရှင်ဟွာထွန်းလင်းတောက်ပသည်မှာလည်းမြင်တော်မူသည့်အတိုင်းပါပဲဗျာ။ခေါရမနွယ်ပေါ်ရှင်တော်မြတ်ဗျာ။ရှင်တော်မြတ်ဖျားရဲ့ဒေသနာတော်ကိုခဏသာကြီးညိုတရားစိတ်ကလေးကြောင့်ပင်ခံစားရခြင်းဖြစ်ပါတယ်ဗျာ။ရှေးကြာကာလတရားဓမ္မ၌မှု့လျော်သည်ရှိသောဘဝငြိမ်းရာအမှန်အမြိုက်နှံနိဗ္ဗာန်သို့ရောက်ရာအမှန်ဖြစ်ရပေလိမ့်မယ်။ဖားနဲ့သားရဲ့လျှောက်ထားတံကိုကြားရသောပရိသတ်အပေါင်းလည်းအံ့ဩကြရကုန်တည်း။ကြားနာရသောပရိသတ်အပေါင်းတို့သည်လည်းမတ်ဖို့ရခြင်း၏အာကြီးသောအကြောင်းနှင့်ပြည့်စုံသည်ကိုတွေ့မြင်ကြလေတည်း။ဖျားရှင်ကလည်းထိုအကြောင်းအရာကိုအကျယ်ချဲ့၍တရားဒေသနာဟောကြားလျာဒေသနာတော်အဆုံး၌ဖားနဲ့သားလည်းသောတာပတ္တိဖြစ်သည်လေတည်း။တရားနာပရိသတ်တို့လည်းတစ္ဆာလေးပါးတရားတော်ကိုထိုးထွင်းသိမြင်တဲ့ဖြစ်ကိုရောက်ကြလေကုန်တည်း။ဖားနဲ့သားလည်းဖျားရှင်ကိုရိုတေမြတ်တို့ရှိခိုးပြီးလက်အုပ်ချီကာနောက်ပါချွေရန်ချံရန်၍နတ်ပြည်ဌာနသို့ပြန်သွားလေတော့တဲ့ကွယ်။ယခုကျွန်တော်တင်ဆက်သွားတာကတော့စုပြည့်စုံထွန်းစာပေရဲ့မူပိုင်ဖြစ်တဲ့ပကြီးဝနအောင်ရဲ့နတ်သားဖြစ်မည်ဖားကလေးနဲ့ဝိမာနဝိထုလာနတ်သားဖြစ်မည်ဖားကလေးအကြောင်းပဲဖြစ်ပါတယ်။နောက်ထပ်တင်ပေးမယ်ပုံမြင်ရုပ်ပြအတန်ထွက်တရုပ်ဖော်ဇာတ်လမ်းများအော်ဒီယိုပုံများနားဆင်နိုင်ရန်အတွက်ကျွန်တော်တို့ရဲ့လက်တဲရန်ကုန်မီဒီယာဂရုချန်နယ်လေးကို Subscribe လုပ်ထားပေးကြပါအောင်လို့ထပ်မံတောင်းဆိုချင်ပါတယ်။